ဒီမှာတင့်တော့ရယဓမ္မီဩဇာထုတ်လို့ရေမိသားစုတို့နှင့်တကွကျွမ်းရောက်လာကြသောဓမ္မမိတ်ဆွေအပေါင်းသူတော်ကောင်းတို့မှစုပေါင်းလူဒံပြုလို့အပ်သောဓမ္မပုဇ္ဇနိယကာလအခါသမယ၌တရားတော်၌ကျွမ်းရောက်လာကြသောယောဂီသူတော်ဇေမြားအလုံး စေချမ်းသာခြင်းကိုယ်ချမ်းမာခြင်းပြည့်စုံစွာနှင့်ဥဇင်းတို့ဟောပြောပြသမည်သစ္စာတရားများကိုနားလည်နာနိုင်ကြပါစေ။နားတဲ့အတိုင်းလည်းသိကြပါစေ။သိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမစွန့်ကြခင်ကိုယ်ဒုက္ခကိုလက်ဆသိမ့်အောင် ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစီလို့ရှင်ဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကူသယံဘူးညံတော်မြတ်ဖြင့်ကိုတော်တိုင်အကျွင့်မဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတဝဝိနည်းအပေါင်းတို့အား သစ္စာရည်အမြိုက်စေတော်တို့ကိုတိုက်ကြွေးတော်မူပေထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အား ကျင့်ဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မတရားတော်မြတ်တို့၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီး၏အဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2562နှစ်တိုင်တိုင်အတွင်းရှိတည်တံ့ခိုင်မြဲအောင်အစဉ်အဆက် ထိန်ထိန်စောင့်ရှောက်တော်မူလာကြကုန်သောတန်ခမ်းတန်ဃာတော်မြတ်အပေါင်းတို့၏ဂုံတော်ကျေးဇူးတော်နှင့်တကွဥစဉ်အားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လည်းဟောပြောညွှန်ကြားပြသနိုင်အောင် နိဗ္ဗာန်ပြသွန်သင်ဆုံးမပြီတော်မူခဲ့ကြသောဘဝတစ်ပါးသို့ကွယ်လွန်အနိစ္စရောက်သွားခဲ့ကြပြီဖြစ်သောမွေးသဖခင်ဂျေဇုရှင်ကြီးနှင့်မွေးသမီးခင်ဂျေဇုရှင်ကြီးတို့၏ဂုံဂျေဇုဆရာသခင်ဖြစ်တော်မူသောဂျေဇုတော်ရှင်အေကမဟာပန္တိတမုဂုတ်ဆရာတော်ဘုရားကြီး၏သီလဂုံတမာတိဂုံပညာဂုံတို့အား ပူဇော်သောအားဖြင့်၎င်းဂျေဇုဆတ်သောအားဖြင့်၎င်းဥသိမ်၏မျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားဂျေဇုဆတ်သောအနေနှင့်ဟောကြားသွားမည်ဓမ္မဒေသနာယဓမ္မပုဇ္ဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာတုခေါ်စေသော ကေတုဓမ္မတွေအားလုံးတရားဟောတရားနာတရားအလှူတော်မစခင်တရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားပူဇော်သောအဖြစ်ဥစဉ်ကကင်္ဃာဝါလူသဲစုမကပွင့်တော်မူသွားခဲ့ကြပြီးဖြစ်သောဘုရားရှင်တိုင်းဖုရားရှင်တိုင်းဟောကြားဆုံးမခဲ့တဲ့ဩဝါဒပါတိမောက်ဒေသနာတော်ဖြင့်ပူဇော်မည် ဒုဒ္ဒကာဓမ္မအားလုံးလက်အုပ်ချီပြီးတော့ငါတို့သည်ဘုရားရှင်တိုင်းဘုရားရှင်တိုင်း၏အဆုံးအမဩဝါဒကထာတဏှိအဖြင့်ငါတို့တို့တွင်မဖြစ်မနေလိုက်နာသိရှိကျင့်ဆောင်အပ်သည့်အဆုံးအမတရားတော်ကိုငါတို့နားနဲ့ဆက်ဆက်ကြားနာပူဇော်ခွင့်ရပြီလို့ဒီလိုနှလုံးသွင်းပြီးတော့နာယူပူဇော်ကြရအောင်နမောတတ္တဘဂဝတောအရဟတော သမ္မာသမ္ဗုဒ္ဓတာသဗ္ဗပပ္ပတအကရဏံကုသလတ္တဥပသမ္ပဒါသစိတ္တပရိယောဓပနံဣဒံဗုဒ္ဓနာသာသနံခန္တီပရမံတပောတိတိတ်ခာ
Nibbānaṁ paramāṁ varandi buddhā. Nahi babasito parūpa gādi na tamano hoti parāṁ vihetayanto. Anupa vādo anupa gādo pati mokhi sātāvaro. Matinyudasa badatamim pandin sādayanātanam. Adi saiti sa ayoga idam buddhāna tādhanam. Avada pati mokhi ekhādāro yisa buddhā adidāsa yisa buddhā anāgadā. Visopana sa yi buddha tabi wanda mi de aham. Taba babata alonso no akutogo yam akaranam ajim apyu chin jindi lagao. Kutalata kutogo ya upa tambada ajim pisong si jindi lagao. Yam da siddha pariyodhapanam ajin mimi siddho shu sin se jin di lagao. Ati shi ita i aso ma bhaundo di bhodhanam puendo mu bhi jagongdo shindo bhodham yaswabhaya shindo i tadhanam chi swado aso amado di. Titekha tikhanjin huso ato khanti khanti tikhanjin khanti di paramam yato tapo ajindi neibhanam kileta ma nye ejin neibhango paramam yai huye bodham yaswabhaya shindu di varandi horo mujago i. Parupa gadi turva atago tapshali shidodu di pabazi do yaham yidi vam yato achingo chintong do du di na hi ho ti sinze mapshim. Paranturva go vihe tayanto ko saipemba au nyimbam naisali shidodu di tamano. Buddha i dhavita dhavagam yi di va sinhalo nyi i chantadu di na ho di mapshim. Anupa vado maso swe makeye jindi lagao. Anupa gado manyese manese chindi lagao. Pati maukhe achimu pshita kaya vasi mano. Taulido tilaro nai tangwaro sa kaunzwa saunzi jindi lagao. Pada dhamay swambozin i matin yudha sa atayishi go tidi i apshiti lagao. Pantin sa dayanatanam sinyaya apshito niya chao nai ni jindi lagao. Adi saiti Seiko aso ya jindi hudha adi seita dekha badanai ayoga sa laula pyu jindi lagao. Ati shi ita i aso ma bhaundo di bhodhanam puendo mu bhi jagongdo shindo bhodham yaswabhaya shindo i tadhanam chi swado aso amado di. Avada pati maukhe i avada pati mauk ditana taunga thado dogo ekha taro pavinyuta shunyandom yapshin hoja soma domu agongdo adita kinga walu tezu maga puendomu bhipshidomu jagongdo jibodha sa Ajim yaswabhaya shindu di lagao. Anagada naung puendo mu ladam shiddo mu jagongdo. Jibodasa
Ajin Ajin Midi Ya Asa Si Gong Do Mya Swa Paya Shin Do Di Lagaung Piso Bana Pwendo Mu Zep Chito Mu Ja Gong Do Jibodha Sa Ajin Ajin Godama Mya Swa Paya Shin Do Di Lagaung Tanti Tinsha Pongde Shido Mu Ja Babi Gong I Aham, yonanapsha ngakhandago, tungame kho paya dabidodhi, tabhi, kathing outong along zong gong da, tibodim, awada badi maudidana dunga tadugu, tabhi nyuta shunyandom yapshi, hoja somaromu agong da, Pwendo mu pi, pwendo mu lada, pwendo mu zeto, mya swabhaya shin kuro mya jido go, wandami kaya wazi mano chi laye, tong li dwara panama pshin, nincha yujo le song mo yue, Shikho Garoba Imya Swabhaya. Kaindura Garamari. ဒီတရားပေါ်ရတော့ထူးကြတယ်ပြောပါဘာလို့ဆိုတော့ခမည်းတော်ကြုံမမြင်ရအောင်ကြုံတယောက်တည်းဟိုသာခမည်းတော်မြင်ရမယ်ခမည်းတော်တော့ကြုံမြင်ခွင့်မရဘူးဥစဉ်ကလည်းပြည်သက်မမြင်ရရင်တရားဟောလို့သိအရသာမရှိအခုတော့ဒီမှာကင်မရာမင်းတွေကကြုံကိုရဲရဲဆက်ဆက်အလဲကောင်တက်တွေကနေမီးကိုပိတ်ထိုးထားတော့ဘာလို့မရ ကဲထားလိုက်တော့မမြင်ရပါမဲ့လေဒီနေ့တော့ဘလိုင်းထိဆိုင်မယ်လို့ရမှာပေါ့နော်ကဲတို့ကဓမ္မတွေမေးဘူးလားဒီနေ့အေးတယ်နော်ဒါတော့အေးနေပါလို့ဒီနေ့လာထိုင်နေကြဟမ်ဘာလို့ချင်လို့ဟိုမှာသူများလို့ရွာတဲ့အေးစေးအိတ်နေပြီးရောခင်ဗျားတို့ထိုင်နေတော့ကျုပ်ကဟောအောင် တရားဘာလို့ဖို့နာကျင်လဲဟဲ့နင်တို့ငါမမြင်ရဘူးနော်နင်တို့ဖြေမှငါကြားမှာနော်တရားဘာလို့ဖို့နာကျင်လဲဟိုဘက်ကမဖြေကြဘူးဂျာတွေကမိုးကရွာအောင်မလားမသိဘူးဟမ်ဟုတ်ပြီကဲ โยยินตุရှင်ပဲตั้วจักรบ่กว่าเตียนาราบ่ลุกพุเตียตีบ่ဟုတ်တယ်เนาะเตียตีပြီးရင်บ่ลุกမလဲจင့်ရမယ်ตีပြီးရင်จင့်ရမယ်จင့်ပြီးရင်ก็เตียบ่ลุกพุจင့်တော့ဆက်မင်းရင်ဘယ်လိုဖြေမလဲ เออๆนอกซုံးเพียดาเวต้าเยเนาะผีไล่ดาตึกกองเนี่ยเออဥစဉ်ကสนิทจะเลยติเสียจินน่ะโมยวาดาเลยคณะอุปิกขาปุบ่กว่าเนาะเอ้อก้องบ่เลยปาราลีฤยုံท้าไล่เนาะตึกดอยวามาหมดบ่มึงตมาลีตึกขาบ่าวสิตรงซ้ําจิดาบ่าเออเอาลงอุสิงก็บ่าลุติโลเมยดาเลยโหลสรอก ဒုက္ခဓမ္မတွေကိုလုံနေတဲ့အလုတ်ကိုဘာအဓိပ္ပာယ်နဲ့လုံနေတယ်ဆိုတာသိတယ်မသိတယ်အဓိပ္ပာယ်မသိပဲလုံတာနဲ့သိပြီးမှလုံတာဘယ်ဟာတန်ဖို့ရှိလဲဒုက္ခတွေတသံတရားလုံးမှာဒီနေ့ဒီချိန်ထိဒီတန်တရားကြီးရှိနေတာသိလို့ရှိတာလားမသိလို့ရှိတာမသိတာပါခေါ်လဲ အမလီပြောတတ်တယ်အားလုံးကောင်းပြီအဲ့ဒါကြောင့်ဦးစင်းကမေးရတာတရားဘာလို့ဖို့နာမလဲဆိုတော့တ
ตะยาสุราตีบ่นายะล่ะตีพี่รอก็สรตีได้เตียตีได้ไดทาลุอจุมะมะล่ะบ่มะตีบุตีทาเยเอริตีทาได้ไดจิ่นน่ะยะเอรตีทาจิ่นบ่บาพะยาตึกก้องเนี่ยจิ่นพี่รอก็กั่วจิ่นน่ะบาลุผู้รู้สรจิ่นน่ะดีโกเน่มะกว่าตะยากู ဆောင်ကျင်းနိုင်ဖို့ပါဖရာဒါလေးဆက်ဖြေတတ်ဖို့လိုတယ်တရားကျင့်တာဘာလို့ဖို့ရောဆောင်ဖို့ဘာလို့ဖို့လောကမှာတရားကိန်းတဲ့လူနဲ့မကိန်းတဲ့လူအေးအဲ့မှာလှပီးသားပဲဩဒါခဏလေးချပေးအညာကစတယ်ဆိုတော့အမေပိုင်ထဲမှာပရိသေနေရတဲ့ကိုလဆယ်လဟာချမ်းသာသလားဆင်းရဲသလားဘာသစ္စာ အမေပိုင်ထဲမှာချမ်းသာပါတယ်လို့မြတ်ဘုရားပြောနိုင်လို့ပြောနိုင်သလားအခုတရားလေးထိုင်တာတနာကြီးကွယ်15မိနစ်လောက်ထိုင်ရင်ကိုခန္ဓာကိုယ်ကနာကျင်ကြိုက်ခဲညောင်းညာမှုတွေမပြဘူးလားပြပါဘုရားမိုက်ထဲမှာဗန္ဒလထိုင်ခဲ့ကိုလာအဲ့တော့15မိနစ်ထိုင်တာတောင်ညောင်းရင်ကိုလာဆိုတာပြောเสียအကြောင်းမရှိဘူးအခု15မိနစ်ကလှုပ်လို့ပြောင်းလို့ရသေးတယ်ဟိုမှာလှုပ်လို့ပြောင်းလို့မရဘူးအဲ့တော့ ဘာသစ္စာကောင်းအဲ့ဒီဝိညာဉ်ကနေပြီးအခုနာန်ရုပ်တရားကြီးမရဘူးလားနာန်ရုပ်ဆိုတာအခုတော်တော်တို့ထိုင်နေတဲ့အခုတရားနာနေကြတာတရားထိုင်တာနေတာဘယ်သူတွေလဲလို့ပြောရင်ဘယ်လိုပြောရုပ်တရားနဲ့အခုငုတ်တို့ထိုင်နေတဲ့ယုတ်ကြီးတွေမရှိဘူးလားအခုဦးစင်းပြောတာတွေမသိဘူးလားသိတာကနန္တရားသိတာကကြားနေတာကယုတ်တရား ကြားနေတာကသိနေတာကအဲ့တော့အခုတို့တို့ယုတ်တရားနန္တရားနဲ့အတူမနေရဘူးလားနေရတော့ဒီယုတ်နန်ကြီးနဲ့အတူနေရတာချမ်းသာသလားဆင်းရဲလားဆင်းရဲတာပေါ့အခုမိုးတွေအုပ်လေတွေတိုက်တော့ပါဖြစ်လို့ဤတယ်ဟုတ်ကလားနေပူရင်ဤတဲ့ဒံပူတဲ့ဒံမခံရဘူးလား အေးတဲ့ကာလလေးတွေကုန်တော့ပြီနောက်ပူတော့မှအခုအေးတဲ့အေးတဲ့သလုံးနာပူရင်ညီအောင်မှပူလိုက်တာပူလိုက်တာဟုတ်ကလားအဲ့တော့ဒီယုတ်ကြီးရှိတော့ဒီယုတ်အတွက်ဖီးရလိန်ရပြင်ရဆင်ရကျွေးရမွေးရမလုပ်အောင်လားလုပ်ရတယ်ဖီးလိန်ပြင်ဆင်ကျွေးမွေးနေပေမဲ့ကိုယုတ်ကိုယ်ကိုပိုင်ရလားပိုင်ပါဗျာဘာသစ္စာအဲ့တော့ဒီယုတ်နန်ကြီးနဲ့နေရတာလဲဘာသစ္စာနောက်တစ်ခါယုတ်နန်ကနေပေါက်ဖွာလာတဲ့
အဲ့တော့ဒီမျက်လုံးတွေနားတွေနဲ့နေရတာတရားစဉ်းစားပြီးဖြည့်ချမ်းသာလားဆင်းရဲလားမျက်လုံးရှိတော့မျက်လုံးအတွက်နေ့စဉ်အလုံးမလုပ်ရဘူးလားနားအတွက်ကောနှာခေါင်းအတွက်ကောဗစက်အတွက်ကောအဲ့ဒီ6ပေါက်လုံးအတွက်မင်းတို့လူရင်ဆန္ဒတွေနေ့တိုင်းမဖြည့်ရဘူးလားပြည့်ရောပြည့်ရဲ့လားမနေ့လင်းလာအိယထာမျက်နှာမျက်စိနှလုံးပွေးလို့မျက်လုံးအလိုပြည့်ပြီဒီနေ့ငါဘာမှမကြည့်ခြင်းမရှုခြင်းတော့ဘူးဆိုတဲ့နေ့နားအလိုပြည့်ပြီဘာသာမှမကြားခြင်းတော့ဘူးဆိုတဲ့နေ့အေးအဲ့တော့ဒီမျက်လုံးနားနာလျာကိုဆက်တော့ကနေ့တိုင်းအခွန်မဆက်ရဘူးလားဆက်နေရတော့ကသူကပြီးပြည့်စုံသွားတယ်လို့အခုနင်တို့ရွာသေသွားတဲ့လူတွေရှိလားသေသွားတဲ့လူတွေများနင်တို့ကြည့်ရတာဝပြီကြားရတာဝပြီတော်ပြီငါသေးကြလာပြီဆိုသေသွားတဲ့လူနဲ့မဝသေးပဲသေသွားတဲ့လူဘယ်ရင်းကများမြင်ချင်းကြားချင်းစိတ်နဲ့ပဲသေတာမလားဒါကြောင့်ကျေးဇူးရှင်မဟုတ်ဆရာတော်ဘုရားကြီးကအငတ်မသာတယ်လို့ပြောတယ်ဗါတဲ့လူချင်းရဲ့နဲ့သေတာဟုတ်ကွာနော်အလိုပြည့်ပြီးသေတဲ့လူနဲ့အလိုမပြည့်ပဲသေတဲ့လူဘယ်ရင်းကများဒါဖြင့်နင်တို့ရွာတဲ့သေသွားတဲ့မသာတွေဘာမသာများအငတ်မသာပြန်ပြောအလိုမပြည့်တဲ့မသာမပြည့်နဲ့အဲ့ဒါပြော့တယ်နော်ခပ်ပြောနင်တို့ကသံဝေကရမယ်လူတွေမှမဟုတ်တာအဲ့တော့ဘာမသာတွေများကဲနင်တို့ကပြည့်ပြည့်ဝဝသေးခြင်းလားငတ်သေးခြင်းလားနော်ပြည့်ပြည့်ဝဝဒါချင်းဘယ်တော့ပြည့်မှာဟောဘာမှမီးလေးပါလေးထုံးပေးတာငါကြည့်လို့ရသွားပြီ
เนาะไอ้ลูกนี่တော့မြင်နေရပြီအကုန်လုံးပဲမဇ္ဇကြီးတွေဖြည့်လို့ပြုံးနေကြဟမ်ဘယ်တော့လို့ပြည့်မလဲမပြည့်ဘူးမပြည့်နိုင်ပါသစ္စာအဲ့တော့နေတိုင်းဒီအလိုဖြည့်နေရတာပါသစ္စာတခါဒီတက်လာရင်နောက်ကဖတ်သဆိုပြီးအာယုန်နေနဲ့မတွေ့ဘူးလားအစင်းအာယုန်အသံအာယုန်နာအာယုန်ရတာအာယုန်နေနဲ့မတွေ့ရဘူးလားကဲအဲ့ဒီအာယုန်နေနဲ့ထိတွေ့နေရတာကောချမ်းသာသလားဆင်းရဲသလားဘာသစ္စာပဲတော့ဖသပစ္စယပါတဲ့ဝေဒနာဆိုတော့ခံစားချက်ကလေးတွေရှိမရှိမကောင်းတာစားခြင်းလားကောင်းတာစားခြင်းလားမကောင်းတာဝတ်ခြင်းလားကောင်းတာဝတ်ခြင်းလားအဲ့တော့အဲ့ဒီလိုကောင်းတာလေးခံစားခြင်းလားခံစားတာဟုတ်ပါခေါ်တော့ဝေဒနာအဲ့ဒီဝေဒနာကလည်းငါတို့တို့ဒီပေါ်မှာစားကောင်းတောက်ကောင်းဖို့ဝတ်ကောင်းဖို့နေကောင်းဖို့နဲ့နေ့စဉ်ခိုင်းစေပြီးတော့မနေဘူးလားနေတိုင်းဝေဒနာစေရခမရတို့အခွန်ဆက်ပြီးတော့မနေရဘူးလားအဲ့တော့အစားတောက်ဖြစ်သလိုပဲစားလားကောင်းအောင်ချက်စားလားအဝတ်စားကြတော့ကမကောင်းတာရွေးဝတ်လားကောင်းတာရွေးဝတ်လားအေးဒါပဲပေါ့ကောင်းတာလေးတွေပဲလိုချင်တယ်စားချင်တယ်နေချင်တယ်ဆိုတဲ့ဆန္ဒတွေမရှိဘူးလားအဲ့တော့ခံစားချင်တာကဝေဒနာအဲ့ဒီဝေဒနာအတွက်အလုံးလုံးနေရတယ်ဘာသစ္စာအဲ့တော့ခုခင်ဗျားတို့ရထားတဲ့ခန္ဓာဘယ်နှပါ။ကဲပရိစ္ဆသမုပ္ပါလို့ပြောစမ်းပါလိမ့်မယ်။ဝิญญင်ဘာသစ္စာဟုတ်ပြီ။အဲ့တော့ခုခင်ဗျားတို့ကျွတ်တို့ဘာနဲ့နေနေတယ်လို့ပြောမလို့။ဒုက္ခသစ္စာနဲ့နေနေတယ်။ဘာနဲ့နေတယ်။အဲ့တော့အခုတရားသဘောအရာကြည့်ရင်တို့တွေဟာဒီခန္ဓာကိုယ်ကြီးနဲ့အတူနေနေရတာဘာသစ္စာနဲ့နေနေလဲလဲဒုက္ခကဆင်းရဲတာသစ္စာကအမှန်ဆင်းရဲခြင်းအမှန်တရားနဲ့နေရတယ်ဆိုတာမသိကြဘူးလားငယ်ကြည့်ဦးဒီမှာဒီခန္ဓာရထားတော့ဒီမှာဒါပါတဲ့တော့ဇရာမရဏပြန်ပြောစမ်းဇရာဆိုတာအိုးတာမရဏဆိုတာကသေးတာအဲ့တော့ဒီခန္ဓာကိုယ်ကြီးဟာတနေ့တခြားပြူလာသလားအိုလာသလားအဲ့တော့နင်တို့အိုခြင်းလို့အိုတာလားမအိုခြင်းပဲအိုနေရတာလားအဲ့ဒါဖြင့်မအိုနေလို့ပြောလိုက်ရမလားမအိုအောင်ရွာတော်ရှင်ကြီးသွားပြီးတော့ကရဝဲနဲ့သွားတောင်းပန်ကျုပ်ခန္ဓာမအိုအောင်လှုပ်ပေးစမ်းပါရမလားမရရင်ဘုရားရှိသွားဆုတောင်းအဲ့ဒုဗုဒ္ဓဘာသာတွေဒါပါဖို့တော့လိုတယ်ဗျ။ဥစဉ်ရကြတော့ငေငေကလေးကရင်သင်္ချာအတွက်ချက်ကျွမ်းတော့မြတ်စွာဘုရားနဲ့နိုင်ရှင်ကြည့်တယ်ဘုရားရှိသွားပြီးဆုတောင်းငါ့ကုငါမအိုပါစေနဲ့ရမလားမနာပါစေနဲ့ဒီချစ်တဲ့လူနဲ့မကွဲပါရစေနဲ့ဟမ်ငါချစ်တဲ့လူတွေနဲ့သာဝရအတူတူနေပါရစေရမလားဖះလုတ်ပေးနိုင်လားဖះကလုံမပေးနိုင်တဲ့ကိစ္စကိုဘယ်သူလုတ်ပေးနိုင်မလဲအဲ့ဒါအဖြေပဲနင်တို့ဖះဖယ်ပြီးဘေးရင်ဆရာအားကိုးနေတဲ့လူကရှိသေးတာဘူးပေါ့ဒါပေမဲ့ဘေးရင်ဆရာဖះတဲ့စွန်းသလားအဲ့ဒါဖះကိုဖယ်ထားပြီးဘေးရင်ဆရာအားကိုးတယ်ဆိုရင်ဘေးရင်ဆရာဖះတဲ့စွန်းနဲ့စွန်းတယ်လို့ယူဆတဲ့အောင်မရဘူးလားလောကမှာဖះထက်တကိုးကြီးတဲ့လူရှိလားမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးတဲ့လောကမှာသိနိုင်မြင်နိုင်တဲ့လူကျင့်တတ်သလားအဲ့တော့ဥစဉ်ကတော့ဥစဉ်ဘုရားမှာမြတ်စွာဘုရားအဆုံးအမတွေပဲသိအောင်ကြိုးစားတယ်ဘယ်ပေတင်စရာဟောရမှာနားမထောင်ဘယ်အင်းအိုင်ကလဲလက်ဖွဲ့မှာအာမကိုသလိုဘယ်နတ်ဘေဘိုးတော်ကိုမှလည်းအာမကိုမဟုတ်ဆိုသူတို့ကဘုရားလောက်စွမ်းသလားနတ်ကတော်ဘုရားလောက်စွမ်းလားရှင်းတယ်လားရှင်းတယ်နော်ကောင်းပြီအဲ့တော့မြတ်စွာဘုရားကဒီခန္ဓာကိုယ်ကြီးယထားလို့ခမည်းတော်ခန္ဓာကိုယ်ကြီးနဲ့အတူချမ်းသာပါစေလို့ပြောလို့ရလားဒါပြင်ဘုရားကမအိုအောင်လုပ်ပေးနိုင်လားမသိအောင်တော့လုပ်နိုင်သလားဒါပြင်အခုဒီခန္ဓာယထားတဲ့ကလေးကဒီအိုနာသေးကပြေးလို့လွတ်သလားအဲ့တော့မအိုခြင်းပဲအိုနေရတာဘာသစ္စာအိုပြီးရင်ဘာလုံးမှာနာအောင်မှာအိုပြီးရင်ချမ်းသာသလားဆင်းရဲသလားနာပြီးရင်ဘာသစ္စာပဲကောင်းပြီ
เออขันธ์ยะลาได้ปุคคุมาชาติสรามรณะဆိုတဲ့ဒုက္ခတွေမရှိဘူးလားအဲ့တော့ခန္ဓာယလာတိုင်းယလာတိုင်းမှာဘာသစ္စာတွေရလဲကျင်းတဲ့နော်ကဲကောင်းပြီအဲ့ဒီဒုက္ခသစ္စာနဲ့ဒုက္ခသစ္စာမှန်သိပြီဆိုရင်အတူတူနေရတာကောင်းလားလွတ်အောင်ယုံတာကောင်းလားအမေအမေ ဒုက္ခသစ္စာနဲ့အတူနေတာကောင်းလားလွတ်အောင်ယုံတာကောင်းလားဒါဖြင့်တို့ဒီနေ့တို့ဒကာဓမ္မတွေတရားနာလာတဲ့ပုဂ္ဂိုလ်တွေကဒီဒုက္ခသစ္စာကြီးနဲ့လွတ်အောင်ယုံကံအားထုတ်နေတဲ့လူနဲ့အာမထုတ်တဲ့လူဘယ်တွေကများဟောဒါဖြင့်ဘာလို့အာမထုတ်ဖြစ်တာလဲဟင်ဘယ်လိုဖြစ်မလဲဖြစ်ရလား ခုခန္ဓာကြီးနဲ့နေတာဘာသစ္စာသစ္စာပါဘုရားလည်းလည်းလို့ကိယုစိုက်ပြီးတော့ဖြေလိုက်ဒီမိုးလေးတစ်ပြောင်းတစ်ပြောင်းဘာမှမဖြစ်ဘူးခင်ဗျားတို့အာယုံပြတ်မနေနဲ့နော်ဒီခန္ဓာကြီးနဲ့နေတာဘာသစ္စာအဲ့ဒီဒုက္ခနဲ့ပဲဆက်ပြီးတော့နေတာကောင်းလားလွတ်အောင်ယုံတာကောင်းလားသို့တော့အခုဒီတဲမှာလွတ်အောင်ယုံနေတဲ့လူနဲ့မယုံတဲ့လူပဲတဲ့ငါများဘာလို့မယုံလဲကဲအဲ့ဒါလေးကိုမြတ်စွာဘုရားရှင
ကိုယ်ကြီးတွေကတခိုးကြိုးတွေလူရဲ့တက်တဲ့ပုဂ္ဂိုလ်တွေခိုးဝဲတက်တဲ့ပုဂ္ဂိုလ်တွေအမတန်နာမည်ကြီးနေတဲ့တခိုးဂိုင်းတဂိုင်းကိုစနစ်တကျထောက်လန်းပြီးတော့ဖမ်းဆီးလိုက်တာတခိုးဂိုင်းအားလုံးမိ မိလာတော့သခိုးတွေသခိုးခေါင်းဆောင်ကြီးနဲ့တကွာသခိုးတွေအကုန်လုံးကိုတခါတည်းချုံနောင်နောင်ဖွဲ့ထားပြီးတော့ထိတ်တုံးတွေခတ်ထားတဲ့တန်ကျိုးတွေချီထားတယ်လက်ဝကတိုင်မှာချီထားတဲ့အစရှိတဲ့ဖြင့်ပေါ့သခိုးကျော်မိုးတွေအကုန်ဖမ်းဆီးထားပြီးတော့လူဘုံအလယ်မှာပြထားတဲ့သူသခိုးကိုမိထားပြီဒီကောင်တွေအားလုံးသေးတံပေးမယ်ဆိုပြီးတော့ တကယ်ကြီးမားတဲ့အနောင်ဖွဲ့တွေဂျိုးတွေနဲ့တုတ်ထားတယ်လက်တွေချီတွေထိတ်တုံးတွေနဲ့ခတ်ထားတယ်အဲ့ဒါကိုမြို့လေကောင်မှာပြတာအဲ့ဒါကိုမြတ်စွာဘုရားရဲ့ဓမ္မသာတန်ဃာတွေကဆွန့်ခံကြွမြို့တွေဆွန့်ခံကြွရင်းနဲ့မြင်ရတယ်အလိုကြည့်လိုက်တဲ့သခိုးတွေထိတ်တုံးကြီးတွေခန်းတန်ကျိုးကြီးတွေချီ အမလုံးခိုင်အမတန်ခိုင်ခန့်နဲ့လျှော်ဂျိုးနောင်ဂျိုးတွေနဲ့တခါနဲ့တုတ်ပြီးတော့ခြိထားတာလက်ပြန်လက်ပြန်ရှေ့ပြန်နောက်ပြန်အကုန်ပေါက်ကွာလေဘင်းကစငါးချက်ခြိတာတို့အဲ့လိုနန္ဒဘက်ခြိနှစ်ဘက်ကိုခြိလေဘင်းနဲ့တွဲထားတာယုံလီအစ်လီပေါ့အဲ့ဒါလိုအနောင်ဖွဲ့တွေနောင်ဖွဲ့ပြီးထားတော့ယဟန်နေကဆုံးခံရရင်မြင်းနေမြင်းတော့ဆုံးခံရကအပြန်နေလေကြတော့ဆွန်စားပြီးနေသန့်စင်ညနေဆောင်ကြ
ပြီးစောင့်နေကြရင်းနဲ့ပြောကြတယ်မနေ့ကကွာငါတွေ့ခဲ့တာသခိုးတွေဖန်တာလားခြိထားရတဲ့နှောင်ထားရတာအလွန်ခိုင်ခန့်တဲ့တန်ကျိုးတွေကနှော်ကျိုးတွေကဘယ်သခိုးကိုခြိထားတာကဘယ်လိုကျိုးမျိုးကွာဘယ်သခိုးကိုတော့ထိတ်တုံးနေခန့်ထားတာနေသခိုးတွေကတော့ဒီအနောင်ဖွဲ့နဲ့ဘယ်လိုမှမလွတ်နိုင်ပါဘူးကွာအလွန်ကြီးကျယ်တဲ့အနောင်ဖွဲ့တွေနှောင်ဖွဲ့ခံထားရတာပဲ ပြောနေတော့မှမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကတရားဟောဖို့ကြွလာရင်းနဲ့ယဟန်နေစကားအပြတ်ဆောင်ဘုရားကြွလာပြီဆိုတာသိတော့ယဟန်နေကမြတ်စွာဘုရားပဲလဲပြီးငန့်လင်နေတော့မြတ်စွာဘုရားကချက်သားတို့တဲ့ငါမလာခင်မင်းတို့ဘာအကြောင်းနေပြောနေကြသလဲတဲ့မမဖျားတဲ့မနေ့ကတပည့်တော်တို့ဆုံးခံသွားရင်းနဲ့ ပသိနတိကောသလမင်းကြီးကနေပြီးတော့နိုင်ငံမှာစူပူတောင်းကျန်ခိုးဝဲပြည်သူပြည်သားတွေကိုနှိပ်စက်နေတဲ့သခိုးဓမြတွေကိုတခါနဲ့တပြိုင်နက်စုစည်းပြီးဖမ်းဆီးမိလာတာ
ကိုယ်ကိုင်းတကိုင်းလုံးမိလာခဲ့တယ်ဓမ္မအဖွဲ့တစ်ဖွဲ့လို့အဲ့ဒါကိုနောင်ဖွဲ့ထားလိုက်တာဗျာတေသာတော်ကြီးတွေနဲ့ထိတ်ကုန်းခတ်ထားတဲ့တန်ကျိုးကြီးတွေခြိထားတဲ့ရှော်ကျိုးနောင်ကျိုးတွေနဲ့လက်ပြန်ကျိုးတွေတုတ်အနောင်ဖွဲ့တွေခြိနောင်ထားလိုက်တာအကြီးအကျယ်ဗျာတပည့်တော်တို့ပြောနေတာ ဒီနောင်ဖွဲ့ကလွတ်အောင်ယုံနိုင်မဲ့လူလည်းမရှိဘူးအလွန်ကြီးကျယ်ခိုင်ခန့်တဲ့ကြီးကျယ်တဲ့အနောင်ဖွဲ့မရှိတော့ဘူးလို့ဒါလေးတပည့်တော်တို့ဝေဖန်ပြောဆိုနေကြပါတယ်ဖုရားမြတ်စွာဘုရားပြောမြတ်စွာဘုရားကချက်သားတို့တဲ့အဲ့ဒီကောသလခတ်ထားတဲ့ထိတ်တုံးတဲ့ခြိထားတဲ့ကျိုးအနောင်ဖွဲ့ဆိုတာဘာမှမပြောပတ်တော့ပါဘူးကွာ အဲ့ဒီအနောင်ဖွဲ့ကလွတ်ချင်ရင်အလွယ်ကလေးပါဟုတ်ကလားမြတ်စွာဘုရားကပြောတာရှင်ဘီရင်ကလူသိုးတွေကိုဖမ်းမိလို့ထိတ်တုံးခတ်ထားတယ်တန်ကျိုးတွေနဲ့ချီထားတယ်အမတန်ခိုင်ခိုင်ခန့်ခန့်နောင်ဖွဲ့ချီနောင်ထားတော့ဒီထဲကနေလွတ်အောင်ယုံပြီးပြေးဖို့များလွယ်သလား ဒီနောင်ဖွဲ့တွေဖြီးနိုင်ဖောက်ထွက်နိုင်ဖို့လွယ်သလားမလွယ်တာကိုယဟန်တော်တွေကတွေ့လို့ပြောတော့မြတ်စွာဘုရားအဲ့ဒါအလွယ်လေးတဲ့တကယ်ခက်တာကမင်းတို့သန္တန်မှာလို့ပြောတာကအခုခင်ဗျားတို့ကြွတို့ရဲ့ခန္ဓာမှာရစ်ပတ်နောင်ဖွဲ့ထားတဲ့ သမုဒိယတန်ရောစဉ်ကိလေသာအနှောင်ဖွဲ့ဘာအနှောင်ဖွဲ့သမုဒိယတန်ရောစဉ်ပြန်ပြောသမုဒိယတန်ရောစဉ်ဘာအနှောင်ဖွဲ့ကိလေသာအနှောင်ဖွဲ့ဆိုတော့ကိလေသာအနှောင်ဖွဲ့ဆိုတော့သတော်ကောင်းတို့တွေလောကမှာ ဘုသူ့ကိုချစ်ဆုံးအမလီသိလိုက်ကြတာသာဓုသာဓုဗါရဲကိုကိုကိုချစ်ဆုံးအဲ့တော့ကိုကိုကိုပင်ပန်းမှာမကြောက်ဘူးလားဆင်းရဲမှာမကြောက်ဘူးလားကြောက်တယ်ဒါပေမဲ့ခင်ဗျားတို့ပင်ပန်းမှာကြောက်ပါတယ်လို့ပြောပြီးတော့ပင်ပန်းချင်းလွတ်တဲ့ လမ်းကိုရှောက်နေတာလားပင်ပန်းနဲ့လမ်းကိုရှောက်နေတာလားအော်ခြေတန်ဒီနေ့ဖြေတတ်တယ်ဆင်းရဲမှာကြောက်တယ်ဆိုပြီးတော့ဆင်းရဲလွတ်တဲ့အလုလုပ်နေတာလားဆင်းရဲကြောင့်အလုလုပ်နေတာလားဟောကြည့်တန်တရားတခွင်မှာလဲဦးဇင်းတို့သတော်ကောင်းတို့တွေဒီနေ့ရလာတဲ့ခန္ဓာသည်အလုလုရလာလားအတိတ်အကြောင်းရှိလို့ရလာလားအတိတ်ကလုတ်ခဲ့တာအလုံးနားလည်ပြီးသားအဝိဇ္ဇာပစ္စယ သင်္ခါရအဝိဇ္ဇာဆိုတော့မသိခြင်းအဝိဇ္ဇာနှောင်ဖွဲ့ထားတော့ဒုက္ခသစ္စာကိုဒုက္ခသစ္စာမှန်ကိုသိလားသမုဒိယသစ္စာဒုက္ခရောက်ကြောင်းကိုဒုက္ခရောက်ကြောင်းမှန်လဲမသိတာပါခေါ်လဲအဝိဇ္ဇာပစ္စယသင်္ခါရဆိုပြီးပုံညာပိသင်္ခါရအပုံညာပိသင်္ခါရကုသိုလ်အကုသိုလ်တွေမလုပ်ဘူးလားလုပ်ခဲ့တော့အဲ့ဒီကံတွေလုပ်ခဲ့တာသင်္ခါရပစ္စယပါရဝိညာဉ်ဆိုပြီးပရိသေတွေဝိညာဉ်မရဘူးလား ခန္ဓာဘယ်နှပါတော့ခန္ဓာငါးပါးအလိုလိုရတာလားအတိတ်ကံပြုခဲ့လို့ရတာလားဒါဖြင့်အတိတ်ကပြုခဲ့တာကအကြောင်းတရားပြစ္ဆုတ်ပံရနေတာကအကြောင်းတရားနဲ့အဲ့ဒီအကျိုးတရားရတဲ့ထဲကပဲစောစောကပြောခဲ့ကြတယ်နေ့စဉ်၃000ခံစားနေတဲ့ဝေဒနာတွေတော်တော်ကောင်းလို့ရှိမရှိရှိတော့အဲ့ဒီဝေဒနာမှာစောစောကဥစဉ်ကမီးတယ်မကောင်းတဲ့အစားစာကြိုက်လားကောင်းတာကြိုက်လားမကြိုက်တာစားလားကြိုက်တာစားလား ကြိုက်တာစားတယ်ဆိုတာကောင်းတာကဝေဒနာကြိုက်တာကဟောကြိုက်တာပါခေါ်တော့တဏှာဆိုတော့ကောင်းတာလေးခံစားခြင်းတာကဘာတော့တဏှာတဏှာပစ္စယာတဏှာဆိုတာလိုချင်တာတတ်မဲ့တာနှစ်သက်တာตายရတာအဲ့ဒီနောက်ကတဏှာနောက်ကဥပါဒံဆိုတာကဆွဲလန်းတာတဏှာကြီးလာတာတဏှာရင့်ကျက်လာတာကိုဥပါဒံခေါ်တယ်အဲ့တော့အခုကိုကိုကိုလေးခင်တာကဘယ်သူတော့ကိုသားသမီးလေးခင်တာကော ကိုပစ္စည်းလေးခင်တာကိုကိုရကိုရွာလေးခင်တာကိုကျင်းနေကြလားတို့ညောင်ကုန်းရွာသူရွာသားတွေလမ်းရွာကလမ်းကောင်းလား
မကောင်းလို့မျိုးပေါ်နေဆိုတော့နေနိုင်မှုကိုယ်ရလေးကိုယ်ပဲမသာရဘူးလားအဲ့ဒါပါဆိုဂျိနတ်သလားတဏှာပစ္စယဥပါဒနာပစ္စယကာမဘဝဆိုနေစဉ်နဲ့မြတ်ဒီတဏှာဥပါဒံခိုင်းတဲ့အတိုင်းကံနေမလောက်ကြဘူးလားခိုင်းရကံမူစီကမနောကံနေလောက်ကြတယ်လောက်တော့တဏှာဥပါဒံကံသစ္စာဖွဲ့တော့ပါသစ္စာသမုဒိယသစ္စာပါသစ္စာ သမုဒိယသစ္စာဆိုတော့ဒီတဏှာဥပါဒံသမုဒိယကြောင့်ကာမဘဝပစ္စယပါလာမလို့ဇာတိဆိုတော့နောက်တစ်ပတ်ဇာတိမရပြီဘူးလားရလာရင်ဇာတိနောက်မှာဘယ်သူလိုက်မလဲပါသစ္စာရမယ်ဒါဖြင့်အခုနေစဉ်ခင်ဗျားတို့လုပ်နေတဲ့သမုဒိယသစ္စာသည်ဘာရဖို့မရဖို့အခုတရားနာရတဲ့ခါကျတော့ငါတို့နေတိုင်းလုပ်နေတဲ့သာယေသမီးရေစီးပွားရေလူမှုရေနိုင်ငံရေကိစ္စတွေမရှိဘူးလား အဲ့ဒီကိစ္စတွေနဲ့ကာယကံဝစီကံမနောကံနေမလောက်ကြဘူးလားလောက်တော့ဒီကံမဘဝနေတိုင်းလုံနေတဲ့ကံကိုခိုင်းနေတာဘာတူလဲတဏှာနဲ့ဥပါဒါခုနကခင်ဗျားတို့ဆိုသွားတယ်ဒီမှာရှိတယ်အဝိဇ္ဇာနဲ့တဏှာအရင်းကံဥပါဒံကံကြောင့်ယုံနံဘောမပြောဘူးလားပြန်ဆိုကြည့်စမ်း အရင်းကံကအဝိဇ္ဇာနဲ့တဏ္ဍဒီမှာကြည့်တဏ္ဍလို့ပြောရင်အဝိဇ္ဇာပါပြီးသားအဝိဇ္ဇာလို့ပြောရင်တဏ္ဍပါပြီးသားအဲ့တော့မသိလို့ခင်တယ်ခင်လို့ကိုမသိတာအခုကိုကိုကိုမခင်ဘူးလားခင်တော့ကိုကိုကိုခင်တော့ကိုခန္ဓာကိုယ်ကကိုကိုနှိမ့်ဆက်နေမှန်းသိသေးလားမသိတော့ထမင်းစားတယ်ထဆားလိုက်တာပဲနှိမ့်ဆက်တာလို့သိလားမသိဘူးရေတောက်ရှင်နေဆိုထမတောက်လိုက်ဘူးလား တော်လိုက်တော့ကိုကိုခင်လို့ထသောက်တာဒါပေမဲ့ဒီရေသူ့ကိုရေတိုက်အောင်လို့ပြောနေတာကိုကိုနှိမ့်ဆက်နေမှာမသိဘူးမသိတာကမသိခြင်းလို့မသိတာလားခင်နေလို့မသိတာလားဒါမှမဟုတ်အရင်းစားကအဝိဇ္ဇာနဲ့တဏ္ဍနောက်ကဘာတူလဲဥပါဒါဆိုတာဆွဲလန်းမှုကိုကိုကိုလဲခင်မင်းနှစ်သက်မှုတွေဆွဲဆွဲလန်းလန်းမရှိဘူးလားကိုသားသမီးလေးတွေပေါ်မှာကိုပစ္စည်းလေးရော ကိုရကိုရောအဲ့တော့အဲ့ဒီဆွဲလန်းနေတဲ့တဏှာဥပါဒံဆိုတာကိလေသာဘာလဲအဲ့ဒီကိလေသာအနောင်ဖွဲ့ကြောင့်ကံနေမလုပ်ဘူးလားလုံးရင်ကံမဘဝဖြစ်เสียဇာတိဆိုတော့နောက်တစ်ဖန်ဒုက္ခမရဘူးလားအဲ့တော့ဒုက္ခရလာတယ်ရလာတယ်ဆိုတာဘာသစ္စာဝင်ရလားအဲ့တော့လက်ရှိခန္ဓာဘာသစ္စာအဲ့ဒီဒုက္ခသစ္စာကအလိုလိုရလာလားအတိတ်သမှုရရကြောင့်ရလားသမှုရလုံးလို့ဒုက္ခရတာပြန်ပြော အခုရောခမည်းတော်ဘာလုပ်နေကြလဲသမုဒိယလို့ရင်ဘာသစ္စာရလဲဂျိနတ်သလားအဲ့တော့ဒီသမုဒိယတန်ရောစဉ်ဆိုတဲ့ကိလေသာကြောင့်ဘာသစ္စာကြီးရနေတော့ဂျိနတ်ကလားအဲ့တော့အဲ့ဒီအနောင်ဖွဲ့ကျိုးကကောသလမင်းခတ်ထားတဲ့ထိတ်တုံးတွေတန်ကျိုးတွေထက်ပိုပြီးတော့ဘာဖြစ်လဲခိုင်းနေတဲ့ဟုတ်ပါလား ပြန်ခုဒီထဲမှာတရားထိုင်မှုတွေလို့ပါလားဟမ်အားထုတ်ဘူးလားအားထုတ်ဘူးတယ်လို့ပါလားပါတယ်ကြာကြာထိုင်တော့ဒီခန္ဓာကိုယ်ကြီးကဘာဖြစ်လားမနာဘူးလားနာတယ်ကျင်တယ်ညောင်းတယ်ညာတယ်မဖြစ်ဘူးလားဟုတ်ပြီအဲ့ဒါခန္ဓာကကိုယ့်အဖို့ကို ညာတာလို့နာတာလားမညာတာလို့နာတာလဲအဲ့ခန္ဓာကြီးကိုနာပါစေလို့မင်းတို့ဆူတောင်းဘူးလားနာစမ်းပါလို့မြန်ခေါ်ဘူးလားမခေါ်ဘူးပဲနဲ့သူလာခဲ့တာကိုပိုင်လို့လားမပိုင်လို့လားဟောဒါပေမဲ့အဲ့တရားနာတဲ့ခါကျတော့ငါမပိုင်ဘူးလို့နှလုံးသွင်းလားငါနာလာပြီလို့နှလုံးသွင်းဟောမပိုင်ဘူးလို့ဖျားဘလောက်ဟောဟော နာတာဘသူနာတာတော့ငါနာတာငါမခံနိုင်တော့ဘူးမလားဘူးလားလာတော့ဒီခန္ဓာကိုယ်ကြီးမပိုင်နာမဆိုင်နာမြင်အောင်ကြည့်ဆိုတော့မပိုင်မဆိုင်နာမြင်အောင်ကြည့်လားနာတာပြောက်အောင်ပြင်လိုက်လားငါပြင်လိုက်ရောပြီးရောပေါ့အဲ့ဒါဘသူကြောင့်ပြင်တာတော့သမှုရိယာကြောင့်ပြင်တာဘာကြောင့်ပြင်တာကိုကိုကိုခင်လို့ပြင်တာပေါ့ကွာမခင်ရင်ဂျိနတ်ကလား အဲ့တော့အဲ့ဒီခင်တဲ့စိတ်ကလေးနဲ့ပြင်လိုက်ပြီဆိုကြတဲ့ကရင်ခန္ဓာအရှိအမှန်သိပါဦးမလား
มาดีอย่างดูในเส้นนี่มั้งตีดีล่ะมาดีอย่างดีดูก็ลบเบาหมดละจีน่าดีล่ะไอ้เราพิชเคสงะตมุริยาตันโยสิงกว่าสุบีมิยาสวาพิยากะบันดาลกามะสุบีดอกไม่รู้น่าท้องยาเลยงาเบียวเบียมงาพิยาสิงกุโรมิยาจีล่องดอบวะกะคู่ดอบวะมา บารานะติปิเปมระเมญีอุชุณีตรงดาถะบาร่อเปเมเมอุชุอุชุตุอไปบ่โตพะยาล้องง่ะลุซีเยမျိုးมาลุผิดเปมาลุผิดเด้ยောက်จ้าเว้ยယောက်จ้าတော့ယောက်จ้าก้าวแม่ดาใบแม่อาจารย์อาลิยอซวาอาจารย์มณีญွတ်တော့ซีนเยတဲ့မျိုးมาลุผิดผิดပြီးတော့မိโอဘအိုကိုသားလိမ်มาလေးတယောက်နေနဲ့ ပြုစုလုံးကျွေးပြီးနေရင်အဖသေးသွားသေးသွားတော့အမိလုံးတဲ့လူကငါသားလေးတယောက်ထဲကျန်တော့မှာပဲဆိုပြီးတော့သားကိုအသိမပေးပဲနဲ့သင်းတော်ရာသူတို့နဲ့မတိမ်မရင်အမျိုးຫນွယ်တွေကသမီးတယောက်ကိုတောင်းရန်ပြီးတော့မင်္ဂလာဆောင်ပေးလိုက်တယ်သားသဘောမတူပဲနဲ့ဘုရားအလောင်းကသဘောမတူပဲနဲ့မင်္ဂလာဆောင်ပေးလိုက် ဆောင်ပေးပြီးမကြဘူးမိခင်ကလည်းသူသိရင်သူကသူတေဂန်နီမို့လို့တည်သွားခဲ့ရင်ငါသားလေးလူလောကအလယ်မှာတကောင်ကျွတ်မျက်နှာငယ်ပြီးနေလိမ့်မယ်ဆိုပြီးသမီးရှာထားပေးခဲ့တာတကယ်တော့ဘုရားအလောင်းကတကယ်မိဘမရှိတော့ရင်သူစိတ်ကူးနဲ့သူရှိတယ်တောထွက်ပြီးတော့တရားအားထုတ်တော့မယ်စိတ်ကူးရှိတယ်အမေကိုမလွန်ဆန်နိုင်တော့အမေကတေဂန်နီဇော့ပေးစားလိုက်တာနဲ့အိမ်တော်ပြုတ်လိုက်ရ အင်းအောင်ပြုတ်ပြီးတော့နေတော့အမေလဲသေသွားရောသူကသူ့အမျိုးသမီးကိုပြောတယ်မိမငါကမိဘရှိကလေးကယင်းဒီမိဘတွေကိုပြုစုလုပ်ကျွေးနေရလို့မိဘတွေကဆင်းရဲတယ်ပင်ပန်းဆင်းရဲတယ်အရင်ချိနဲ့အိုမေးမစွမ်းဖြစ်နေပြီမို့လို့ငါပြုစုလုပ်ကျွေးနေတာ အခုအမေရောအဖေရောမရှိတော့ဘူးဆိုတော့ငါရည်ရွယ်ချက်အတိုင်းငါတောထွက်ပြီးတရားအားထုတ်တော့မယ်ငါကိုခွင့်ပြုခွင့်တောင်းတယ်တောင်းလိုက်တဲ့အခါကျတော့မိမလုပ်တဲ့လူကမောင်ကြီးတဲ့သွားတာလဲသွားတာပေါ့ဒါပေမဲ့ကျွန်တော်မျိုးမှမှာတင်နဲ့ရထားတဲ့ပဋိသန္ဓေကိုဝင်ကလေးရှိတယ်အဲ့တော့ဒီသားလေးမွေးအောင်စောင့်ပါဦး မွေးတဲ့သားလေးသူ့အဖေမှမမြင်ဘူးဖြစ်သွားပါလိမ့်မယ်အရှင်ရဲ့ထွက်တာထွက်ပါမထွက်ပါနဲ့လို့မပြောပါဘူးသို့တော့သားလေးမျက်နှာမြင်အောင်စောင့်ပါဦးဆိုတော့ဟာသူအခက်တွေ့သွားပြီသားရှိနေတယ်ဆိုတော့သူ့မှာတာဝန်ရှိပြန်ပြီဆိုပြီးတော့တခါတကယ်ကင်းကင်းဒါဖြင့်လည်းပြီးတာပါပဲကွာဆိုပြီးတော့သားလေးမွေးတဲ့ဒီစောင့်မွေးပြီးတော့ မိထွက်ပြီဆိုပါစို့မိထွက်ပြီဒီကလေးမွေးပြီပြီသူတာဝန်ဝတ္တရားထင်းနေပါလေအကုန်ရှာပွေစူးစောင်းပင်းပြီးသွားပြီကဲမိမမင်းကလေးမွေးပါဆိုမွေးအောင်စောင်းတော့ငါစောင်းပြီးပြီအဲ့တော့ဒီကလေးလည်းမွေးပြီးသွားပြီငါတော့ထွက်တော့မယ်ငါ့ကိုမင်းခွင့်ပြုဆိုတော့မိမလုပ်တဲ့လူကအော်ခွင့်ပြုတော့ထွက်ပြီတရားအထုံးမဲ့အလုပ်ကိုမတားကောင်းပါဘူးတဲ့ကျွန်တော်မျိုးမှသိပါတယ် ဒါပေမဲ့လေဒီကလေးလေးကအခုမှမွေးထားတာနို့အတောင်မပြတ်သေးဘူးနို့ကလေးပြတ်လို့တီတီတာတာပြောနိုင်အဖေလို့များခေါ်နိုင်ရင်သွားပေါ့ဒါပြန်နို့ပြတ်တဲ့ဒီစောင့်ဦးပါတဲ့ခိုင်တခါတိုင်ပတ်သွားပြန်အဲ့တော့တော့ထွက်ဖြစ်အောင်မလား အဲ့ဒါနဲ့တခါပြန်ဆောင်ကလေးလေးလေးပဲသွားအခါလဲလမ်းလျှောက်ဒီတာတာပြောတတ်လာပြီအဲ့ဒီရန်နဲ့ကလည်းနှုတ်ပြပြီးပြီဆိုတော့ကဲမင်းကလေးလည်းအရွယ်ရောက်လာပြီကွာသွားတတ်လာတတ်နေပြီဖေဖေမိမိလည်းပြောတတ်နေပြီငါလည်းသိနေကဲငါခွင့်ပြုတော့ဆိုတော့မောင်ကြီးသွားတာလဲသွားတာပေါ့တဲ့ဒီမှာကျွန်တော်မျိုးမှမှာနောက်ထပ်ကိုဝန် နောက်တယောက်မွေးအောင်ပါလေစောင့်ပါအောင်ပေါ့ကြင်ပြီးပါအောင်မလားဟမ်ဘာအနောင်ဖွဲ့တော့သ
Demudia kilita. Asaga mima tan yosi. Now ta tan yosi. Malaula. Eddie descend, dali, we on some way be the Gibian on some your own Gibian or now they are we will some own sort of Biba Umla. Ero alone dog. Alone dog be me since I day, the Yama. Did I so you know, nga di gama dode ga twenty ma? Oh. Di gama gong ayon dode ma ni yin chanda the la sinya the la. Hey, kukumya ruwa ro da, di ya boy mulu ki ni da wu. No? Di ke go yuare ni ro jaro, gama gong lo jang lo the la, gama gong de ma pyo ni the la. Zagali di ji yin ni le, the chin ni na tao yin ni go. Vidhāsū āchīnjī nīyīn kūyīn yāmshī yīn gō. Tō pādhā. Kua kumyā rūpā pyo rāma yāmshī yārā lē. Yō nī rāma. Ero, pīyā lāngdō sūrā. Dī tamūrīyā rī dērā nīyīn dī dōkā lōmā. Oho pūrē. Ero, dī mīmā pyo nīyīn. Dīyā vīdīyā. Dū mīrā sāo nī rāne ngā tōyāmā mō pūrē. So be dot the yema. Emmetan non quaya, chaya doya kette. Than your single. Piapia than the Baduma, my bureau of gua, a lawyer, Guarome, so be dot. Him on that door, a top ye. Top ye be dot, spare long dog, a daughter, Dorema, Anto, dear Anto. Edongara Zanta, my body, a bayin ye yala Roma. Do ye Yashi Lare Zan Chandane Pidigo, don't die in it. Oh, each hand like that, each hand like that. Naba, young Gamagon, Rerama, Tabu, Tamibu, Swebu, Myobu, Limbu, Mayabu, Abu Myozo, Mashiula. Together, Eddie Abu in any yara, Chanda, the last Sierra. Sierra, they look, the gate of Bashima Dima. Nyan Shima Dima. Bashima. Athenian Shima Dima. Akun Kamiaru Dilu Sinye Barelu Pyonaina Payashi Soma Dadana Mashibene Pyonai Mamala. A Pyonai Mu, the Chado Bada when it top your G, Tabio Tanebio, the Minebio, Sinebio, Munebio, Sisi Osa Nebio Sura, Loka Sisi, Loka Chanda, Loka Neba Melo Dilu Pyoma. Why a Nithara Dabe? Tanebio Banebiomle, Dilu Pyonida Hadaba, why a Nithara Belu, Dilu Pyojam. Kukumyanu Buddha Bada Piti Aliozwa. Kukumyanu Shapuitara Sizing Nyo Kupayindala. Tiro Kunao Bamala. Ero Sizing Mashiavan Nilu O Yadala. Shabiyano O Kupayindala. Ena Bobya Badisar. Mashiavan Nilu Mayaro Goma Siye Ula. Shalu Mapiezo Mano Goma Siye Ula. Ya Lale Bisi Kuma Paimiano Goma Pito. Siye Dabo Aku. You are Emma. Tiduare, Tidualu, Dinya Bubu, Layare Matari. Through Siva Mashalu, Tidwara, La Shayan, and Tidwara. Come here through Susan, Sizi, Nikmero, Tidor, Drona, Tempe Lela. Badwala. Come here, or you do not met Hela. Come here, any Sizi, Nikuna Bamala. Yarudi. Where you go, Rudi? Jinadala. Come here, Kuna Bama Baro. Eh, the lone of your go sound tar at the ya. Can you? Can you that? They go down by my valley. Go sound tar at the ya. Kudu Agudu Lamabion at the la, the Mari Pina, Yodo Mushula. Chile. Go sound tar at the ya. Agudo saw him. Agudo Balama. Kudo saw him. They go to Agudo Lujan. We bother not is how hang you. ตัวบาดล่ะเตียเตียเตียมามิ้วซงชื่อเตตันเตียเลจ้องเตียชื่อเตตันเตียลุจ้องเตียชื่อเตอะกูพุทธบาตาฤทธิ์ผิดดอกเค้าเรียกตันเตียลุจ้องเตียชื่อไม่ชื่อกูเค้าเรียกตาธนาบาลาตาธนาด้วยล่ะตาธนาด้วยเนี่ยตาธนาบาบากว่าหรอเนี่ยบาบาตากูเว้ย
Tanya tadana dunia tadana bahagia lagi bil. Kali di nyonggong ni ngane lo. Icha ni le ladi. Tuah awak ni ibian ni, kamera rum ni cung ni, tuah bu ibian ni. Tuah lu awi ni thay ni video ni mah. Apa mati awak ni lidai khani ada ni. Senjata. Tada na duit ni, tada na ba bahagia. Dulu ayam piang masuk tuh hoon ya, bawa ni jalan ayam apa piang tua lagi, lili tali ayam apa piang tua lagi, surat di mana, dulu mami apa zulung ni ya, na, udah dia hoon dia nabi dia mianau cihor, tapi tu minu sebulan zatlah, mohon zatulah, ngapio le di bego ti telah mati bula, kurang bahama mami ya orang bahama ti. Aku mila dia mikong gua, siapa ni aset sen ni terongkau nu gua mila, terongkau nu tiada degen nama nama sura, uzinga, uzin mila dia tiada kon dia mila mikong dia, cawu mila dia mu, siapa biar ni dia zakar dia, kamera tu cara masalah gay, aku takkan apa sih nai ni, siapa, tanya lo cawu, tanya le cawu, apa biar gula. Tadana bama tandra lo jauhnya sila. Eh, dulu milu pilih dah, eh, ada jadu milu pilih dah. Tadana bata tadana ribu bahagia rudu. Tadana bama tandra lo jauhnya masih ubi ya. Tadana dua ma tandra lo jauhnya sila pialu ya. Kamu harus pilih juga taruh komlu. Kau tiang mana dia mana uju kata honiara. Tiang boleh ma thay ni lagi tiang narelu tamal lumi ya. Kemudian siapa cawang ya dekhu udi bi piolar, ai piolar eh cek kami aru ye nama balala ma balala aku kau san lagi, kau balala, mui ada san lah, sama u lidai dia, sama u, aku kami aru demai anet darau, degan nai nai cuci mati ko, aku juara ya matuan nai nai luri ale, kuku kuku tuwa tuwa cilu matuan daten. Tandanya lo on lo jauh lo deh lo deh tandanya lele lo, bea kuku kuci deh lo. Tandanya lo jauh lo nai mah kuku kuku degi cide lo. Tandanya lo jauh malo nai deh tuh ye, ni lo kuku kuku cide lo biar lo. Mayabu kau dokaya on kau lo ni dalam mai mai deh lo, masih bu. Tandanya lo mah di tu muriya sura mai mai mu, dokah sura senya mu, mai mai mu ne senya mu di ni lo masih. Siapa? Aku ji, pihak alangga. Adi naumpuai sura, bapa mukhe buku ada luar luar ni de. Aku di maki le dah naumpuai. Tanya orang ni tu lu awam yang mula. Ngah yang biasa nengen de, alang do bawa madang lu awam yang nengen. Adi zado bawang lai de ka, tu ye merok merok sura. Aku nausung buat tu dorangan ne merok maya alangga. Aku tu mema lu biogen de. Kuna naung kue pion ni dah, jadori ya alau me, taro ayah hula me, di bokur ibe, di mida zuri ibe. Time bawa dekhu ma, cawu nyinjo do, alon senye de bawa uyang kere. Time tanda ya lu cawu lu ka senye de chanda rane sain la, panas sain, atinya ne sain, panas sain ne, ji di kua de laga chanda ramu bu, kalau ni lupa uyi pelak sain lu pion ada, sini no. Di bawah ada biasa nabi, yang kau mabiah ada nade pule, yang kau mabahu ada biasa lah, udah enggak biasa dia, ai bahu ini aucha lah, bahu biasa lulu jam sija, tapi tu tuan lau biasa lah ada, solo kau biasa dia le acuan mana, bibi aku mabiah dah pule, kalau dia nama lulu lala lala, alaji lulu lala lala, alaji masuk pengin mabenau gula pengin, biang jual lulu biasa mele. Hari macam ni je, terus biasa nak pergi jauh video. Uzinya le boom di bawah ni, bawah ni dia video.
ก็ลูกเบิกกูไล่ดาบ่นี่เออไอ้ลูกบอกไล่ด้วยไม่จีนับเชื่อพี่ด้วยสุยาเนี่ยป้องมีจุกกูเดียวไว้ไปเอาลูกจัดเออเดียวไว้มาไอ้ที่พิจารณาเด็ดดีป้องนะเออเด็กเออเอาเส้นด้วยดีมาควักกระดิ่งชาหัวเลยสุดาตู้ได้ไปเลยเนี่ยตู้ดีมาดาคันนาคันนางาบ้านักกีเลต้าดันเนี่ยดันในบ้านตัวมูพยาดีมาดีมาคุณอาบอกกันเนี่ยพยาล่องด้อ เนาะควักกูไกลเลยแต่เนี่ยบาปเยอะเลยสุดาตีอ่ะอายุมาเปลี่ยนเอาเลยดีมาควักเมาเดือดเท่าเดือดเล่นพี่เอาเดือดเข้าไปเนาะที่อันนั้นเลยสุดาเปลี่ยนเลยนี่ได้เป็นชิมละชิวไอ้เราตาดนาบ้ามาตาดนาลุจ้องสุดาชิวมาชิวเด้อพี่เอาล่องดอกอ่ะตาดนาลุจ้องเนาะมาลุนั่งเก็บไปไหมกิเลสอันนองเพื่อกันลุนั่งมาลุนั่งลุนั่งเก็บ เออที่นองเพื่อนเนี่ยกิเลสตาอันนองเพื่อนเนี่ยก็จะละเมนองเพื่อนท่านเลยที่ตรงเนี่ยไปหาปูพยาแค่ตรงกิเลสตากับปูพยาพยาแก่แล้วเนี่ยกูดูดูการมาดิลีดได้โมรีอยู่อันนี้เด่นแท้งอันนี้ก็มีจีเดมาในบ้านยาวเชิงลุเดียร์ลานาจ่าเดลุสุดโต่งกับโยงละ เออในบ้านยาวหัวในบ้านบาลูไม่ยาวตะเลลุไม่ดีตะมุริยากิเลสอันนองเพื่อกูบาเพลุมาพิษไหนลุบาเพลุตะมุริยาสุราชันตาจาวนาเสียจาวอะคุติยานาโรเสียจาวลุมาตีอุล่ะเออเสียจาวลุเด็กเงี้ยตีเย็นดีอันนองเพื่อพิษเต็มมาพิษเต็มจีนักเกล้าบ้านเนี่ยพิษ ฐานะทับพันลูโรไม่เอาเนี่ยพี่ดอกพี่ดอกลูกอ่อนในลูเลยปานะพี่ยังอ่ะปานยังเลยสุโรทุกข์ขาดดิสาโกทุกข์ขาดดิสามันตีเรียนยังทุกข์ขาดยาวจ้องตมุริยาโกตมุริยามันตีเรียนยังกูเขนิจิริชานาจ้องนาเสียจ้องนา กูตาทำไมพิสิโอซาบมาตัวตาในจริงดิฉันน่าจะเอาหน้าเสียจะเอาหน้าปานนี้ดีอ่ะยันนี้ดีที่ตายอยู่สิบาลูพี่นายเด็กพี่นายเด็กปานนี้พี่ยันนี้พี่ยังพี่นายมาพี่นายอยู่นั่นแหละกูงานรู้บาลูมาพี่นายดีละ ก็เรียนเนี่ยไปมันช้าจ้ามาตีได้ลูกกูเดียนาเรศละเอ็ดลูกไปช้าตีเอาบาลูจ้าน่าจ้าละเอ็ดอันนี้อุปมาวัตถุเลยมากก็ตลาดมีเนี่ยนาวพ่อเนี่ยกูยินเนี่ยตันยศเนี่ยนาวพ่อเบียบูเจ้าเสียกองอะกูลองกับบ่าวเงี้ยมาเลยดูสิเรื่องงานเนี่ยยาวเนี่ยนาวพ่อเล่นที่กันชีดที่กันชิวละเอ็ดอี เพื่อนท่านเนี่ยนองเพื่อนเนี่ยยินเองกับตันยศเนี่ยประตูว่าปูเจ้าเสียก่อนโคนองเพื่อนก็ตะขันหน้าไปดูข้าไปไหนนะเช่นนั้นเนาะคุณขมิ้นเรากี่ลีตากะตะตันเดียลงมาเพื่อนเราดูข้าไปลาละกี่ลีตากะตะตันเดียลงแต่พี่ที่กี่ลีตากะลุกเอาจูซาเดมจูซาเดจูซาเราไม่สนใจช่วยเลยเดี๋ยวดีท่า วิญญาณใจปัญญาเนจีเปลี่ยนเปลี่ยวประตูกูประตูจีบเออแต่ย้อนเสียงสะเบียสะกูขันาสะเบียสะกูขมิ้นรู้กูกูกูไม่เชื่อพูดละกูกูกูเชื่อไปแล้วมากูตาทำไม่อยู่กูเปลี่ยนสิว ไอ้กูตาทำไมกูเปลี่ยนสีโลกเพราะอะไรยังงานมาตัวโลกกูเว้ยงานมาชีเว้ยงานอุตสาหะเลยสุดละชิมละเกิดทำยังไงแกเนี่ยเนี่ยจีเลยซะทุกข์ขันามาแต่แกชีละยกเดียเนี่ยแต่จีโน่แต่แกชีละปะยกเดียเนี่ยแกเปลี่ยนจีเลยกูยกกูไปละมาไปมึงละกูขมิ้นรู้ยกกับเมียดละมาเมียกูละ เมียเลยมันเมียบู ไปเลย
Okay, now the center line. Any mamere yogiyajiya chanda the last senior. Gina, Gina. And a co yoglink of Yanji than the name. The name the champ, you ladala, o ladala. And I'm my own elo down like. Downba. Good old word to go. Yamala. Buying low, I'm a buying low. Any yoga, ma o on Badu tapine. Aduma dalo. ကောင်းပြီခဲတော့ကိုကိုနန္တရားဝေဒနာတင်ညာသင်္ခါရဆိုနာမရှိဘူးလားအဲ့ဒီနံကိုမြဲသလားကိုပိုင်သလားခန္ဓာကိုယ်မှာကိုလိုချင်တဲ့ဝေဒနာရသလားကိုလိုချင်တဲ့တင်ညာရောရသလားဒါဖြင့်ဒီခန္ဓာယုတ်တရားနဲ့အဲ့ဒီယုတ်နံနပါလုံးဟာမြဲတော်တရားလားမမြဲတော်တရားလားကိုပိုင်သလားမပိုင်ဘူးလားဒါဖြင့်အဲ့ဒီမမြဲတဲ့ခန္ဓာကြီးကဘာသစ္စာသိတဲ့ညာက မေကသစ္စာနဲ့ကြည့်လိုက်ရင်ဒီခန္ဓာကိုယ်ရဲ့မှာငါပိုင်ငါဆိုင်ပစ္စည်းများရှိသလားဒါဖြင့်ဒီခန္ဓာကိုယ်ကိုကိုယ်ဟာလို့ပြောလို့ဒီခန္ဓာငါမဟုတ်ရင်ကျန်တာတွေရောငါဟာလို့သိမ့်ပိုက်เสียလို့သေးလားအဲ့တော့ငါမှမရှိရင်ငါဥစ္စာဆိုတာလေဂျင်းနဲ့သလားဒါဖြင့်အခုခင်ဗျားတို့မှာရှိနေတာခန္ဓာဘယ်နှပါအချင်းချင်းယုတ်တရားနဲ့အဲ့ဒီယုတ်နဲ့အားလုံးကမြဲတဲ့တရားလားမမြဲတဲ့တရားလားကိ
ตีดาสุดาอารมณ์ว่าพี่บีเองแกอ่อนนี่จะได้พี่บีพี่ดาบันทิศาตีเรียนยังอ่ะแม่กันทิศาเนี่ยมันมันกันกันตีบีสุดดูกันทิศาก็ดูกันทิศามันตีเองด้วยดานี่เรื่องตมุริยาลาอุ้มละแต่เพียงตีดาก็ตมุริยาทิศาตีก็จ้าลูลูตีตัวละละอามันตีตัวละละไอ้เนาะตีเนี่ยวิชาตาเยาว์ลายเนี่ยดีดีอะไรอามันตีตัวเรื่องตมุริยาลาเซียเจ้า นี่เนาะตมุริยาตายเนี่ยตมุริยาตายเนี่ยนาวดูข้าลาอุ้มละนาวข้านามลาลากะเมียสวามีอะไรมายังฮันนี่อุตส่าห์เปียตันจูทิกดงติดตาหน่วยจูอันนาวอุ้มเพื่อดีเทกิเลสตาตันโยเซอันนาวอุ้มเพื่อกะปูปีโดพยายามดาวยาแค่เด็กอันนี้ทิกดงนาวจูตันจูรีปีเดดูข้าเด็กกิเลสตาปีเดดูข้ากะปูปีโด เจ้าเสียอันนี้เจ้างูพี่บีเมียสาวพี่ติดสาวพี่รอที่อันนาเรียนยังฮันดอรีอ้าลูอันนี้ยังสงฆ์ยังฮันอาพี่จ่าเลยตู้เทอเส้นนี้เนี่ยรู้ว่านางงามพี่เด็กตู้เทอเส้นนี้เนี่ยรู้ว่าตะกร้ากันเอาเทส่งต่อได้บันตีตัวจ่าเลยยังฮันดอรีเสียนอะไรบาปเสียนอะไรรู้กิเลสตา แต่ยานนายเนี่ยกิเลสตาหนาวเพื่อเจ้าตีตัวไปเดี๋ยวมาตุลกุรัญญาเนี่ยพิจารณาได้แต่ยานนาอภิมาอาโลอริยสังขันตะลันนายเนี่ยเราดุขะตันยากะมันลบหูละเฮ้ยเราดูเรื่องเลยลุลุลุมาละลุเอาลุมาลุมาละเกิดเราเบรุลุมาเลยลุไม่ดีขนาดดุขะกูปัญชาตีเรนี้ลุไม่แกมิว เมื่อเราเสกอะไรออกมาจากนี้เมื่อเราบิดตะกันเลยมาอ้อยอันตามันทั่วบุเอร้ออารมณ์ติญญาสุเบรอตันติยากันลมเลยขณะดุขะกูปัญชาติมาลมเลยยังเบี้ยวเอร้ออารมณ์เสกสิเลชีลี ตบทาบีเปียมเชจีจามาโอเดียนเลยล้วนๆเลยไม่ชอบเดี๋ยวไปยังที่อ่างบีเจน่าเบียขณะดุขะปัญชาตีดอกบาปเชิดดอกบาปเชิดดอกเอ๊ะตมุริยะมาเปียบุล่ะมาเตียบุล่ะ ขณะดุขะกูปัญชาติมาขณะบ่ตวยนี่แหละตมุริยะหนองจูเป็ดมาดีหนองจูเป็ดมาไปยอมมาไม่ไปยอมมาไม่ไปยอมยังบาดิสาลบไปแล้วดุขะทิสาลบถ้าเลยดอกตีตัวสิจินเนาะเออขณะดุขะกูปัญชามาตีดีเว้นเนี่ยตมุริยะเผ็ดลุไม่เอาเออพญาเราต้อถั่วตั้วနိုင်เนี่ยสุดา
Di tu dua dah ni dia temu dia ni ha, tu ko papi ni lah. Dokha papi ni lah, tu emak mati ula. Tiada mahapurita yau jambi bi, tu ko dokha papi ni lah. Behalelu tu pai nai nai, ti mati. Ti lo tu lo aw, yau nai nai. Eh lo anau pun, piatau ya kete kili tadi. Bapa ama pialo pialo ya, nyam bapa ama, ay nyang ale. Bebo ma panchati ya malay suruh. Khanda dukha bo ma panchati ya. Kukhana kuma tueta ziya masyien. Dekha tueta ziya bama. Aku kukhana kujilai. Miedo di ala ma miedo di ala. Kupain dala. Alung ap shibiye. Keh, shibibiye da badesa. Tire nyanga. Tira ga. Naukhana malara ga. ติสสาบันเจกะเอเกตติสสาลีเจระเปยเนไกมาทาลีตันตยาวุฑวิงกะลุกเกมาผิดเตด้วยมะมีมะลิยอมะบ่สาดอตริมะช่อดอซวยลุ่งละวริยะละไก่ทาปิดิบวะดิขานามะส่งงีดิตันตระดุขะลุ่มหยอกยีจูซาไปจาบาลุลีซาซวนะไตตวนเยเนนาจาซู Okay, mula dari dua babi, dan yang lo jauh lo ko terdengar atau cia, macam mula. Eh, ko ima ko so arung dulu atau cima muku, ada aku sengam ni lak dia atau me, dia bok cima. Di maling kui tain tain, dudu tain tain, nanti ada lo tain. Ketimeling kui tain tain duduk tain tain nete telu tain duduk kama mata gama mata lewuan apa sih lemah di jenji kami tu ya me ya abji wa ya onyu me no yang diudu lenyi inda doabi alu i chanja ne kose kili kunyi ya onji koko koko pain dala kuma pain mupungi kain alu ni ada tain tanji no mesi lemai Bingku kana goji, not lili wawa shu, wawa tok, maman shu, maman tok, dikana gozi, miedo diala, ma miedo diala, go baina diala, ma baina diala, nyan lina sinjin jini, era dia adu dame. Mora kwa mesela. Mamanshu, mamantho, wawashu, wawato, saima pyanlwe mazine, matuibu mazine. Dini durogongno ko uzin khodja pilu de diyaga. Anna ompwe, tanyo zin jok dukha yau ni jana ni ko mien si jine. Apsak khet de. ตันโยสินเนี่ยเมษาพญาเนี่ยลงกันมาเนี่ยไถ่ท้องนี่ตันจูนี่หนองจูนี่หน่วยจูนี่ก็ผัดลุลอยไปเด้ตุกะทุกข์ไปไหนเนี่ยตะขณะบาเว้ยเนี่ยตะบวะต้องหมดปูตะขณะเว้ยตะตะลงจูฉีกันท่าเด้รู้ไม่ใช่บ่ตะตะลงไถ่ท้องขัดท่านยะเด้รู้แล้วไม่ใช่บ่ นอกสงอมตะสุตวันโลอะคู่กอตะลังกะไถ่ท้องขัดทาเลขณะนี้ทุบตั้นเห็นปี้ตั้วไปลุดตั้วละเอ้อไอ้นี่อนองภွေนี่ก็บ่มาไม่เปล่าปะหลอกบ่กว่าเด้เมนุยินเด้มาสิณีเด้ตะมุริยะตันโยสินอนองภွေก็มาตะตันตะยาลงมะเป็ดทุกข์ปี้นี่ดา เนี่ยสอบพะยะกะดาอะคู่อุเซนุตรองก้องโนเลนดาบะเมกิเลสตากะไข่เนอลุซอยะบะลောက်เป็นบ้านเป็นบ้านบะลောက်ซินเยซินเยโมยวาจีเดมาสะบ้าไส้จะรอชွ่นนี่ลูปี้รอไส้บะดิบัสสัญญะมากูเนปูเจเดจีเดจุยตองไข่เนาะบ้าบะดิ
โมยวายวายเนบุบุกิเลสขายเงาเลือดเดียร์นายเอาเฮสุรโมยวายลูลีได้ลูอีลูฮะเดียร์นายบุลูมลูนายพามิลูตมุริยาตันโยเซงะตันเดียกะลุทวดตัวมาสุรบินุกเด็กเกิดตันเดียลุจาวลุจาลุขวัญมาปีบุ สิว่าเย่เลิกกูเช่นมันมันเลิกเด็ดไปสัญญาบุตันนี้เลิกจ้องเลิกกูมันมันมันเลิกบ่สินสัจจีตัวเราเก่าเลยเอ็นี่กิเลสอันนั้นพ่วยกับพยายามแค่ส่งเมย์เอ็นี่อันนั้นพ่วยยี่ดาวงาพยายามงาพยายามก็เลยดูกู ยงชวนนายเงี้ยลูกดีนี่ตาเป็นอยู่พยายามพิจารณาว่าเนี่ยสับยังไงยังฮันนี่กูพี่เมนูยังใช้ตรงนี้ตั้งจูดีหน่วยจูดีบ้ามันไม่เข้าไปเลยอารมณ์ส่งตัวนี่เส้นนายเนี่ยจะขนาดไปเลยแต่ตอนนี้อารมณ์นี่เส้นนี่เด็ดตั้งย้อนจูดีไม่รู้มันมีบูดเลยไอ้ที่จูดกันเลยดีนี่ตัวรู้จริงๆเนี่ยรู้ยังพี่ โลกามาเชื่อส่งประตูเลี้ยวไม่ยังกูโกโก้เชื่อส่งไหมกูโกโก้ถ้าเกิดเชื่อแล้วไม่เป็นหรอกมาเชื่อได้หรอกนี่มันนี่จ้าละบ่ถ้าเกิดมาเชื่อได้ดอกถ้าอยากจ้างกูหรอกยุยยุยชวนชวนเราเด้ถ้าเกิดลดจ้างกูหรอกยุยยุยชวนชวนเราเด้ถ้าตัวเราโน้บเชื่อนี่เด้เล่นด้วยเชื่อเสียไหม แต่แกกูเชื่อยังแต่แกตอนนี้ยังลดจังทุกข์ลดจังทุกข์ยิ่งจังลดเลยอ่ะมาพ่อไอ้เรื่องกูมีสัพพะสิงกูรู้มีจริงอ่ะบรรณาการมาตรงมาอธิเลมีสัพพะก็ข้อพิจารณาไปงั้นก็เหรอเฮ้ยงั้นกูงั้นเชื่อสมมุติลดเอาอยู่เลย ยศอนุญาบารมีพี่เบ็ดเดี๋ยวเวลาพี่เนี่ยละเอร่ายศอนุญายาหูหลานเนี่ยทักเองล้ออยู่เนี่ยเอร่าตัวเราเอาโน้ตเรื่องนี้อาลุงตรีทายมาเกะกูคงกูเช็ดเด่นเช็ดเด่นสบีโน่กูดูข้าอยากจ้องกูลงนี่จ้าละตาตาโยเซนตมีตาโยเซนสุดตาโยเซนมิวตาโยเซนพิสิตาโยเซนเนี่ยน้องเพื่อนพี่รอเสียดวงเนี่ยกู นิทรรศนิจจาระเอร่าอามันติยาโกมติลูเดอาลองดอพยากรออามันติดอมูรอสนิเดยจดอริยาลองะปฏิทันเดนีนีเดจวดตากลิฮามอามีมามติอภามามติภาเกณฑ์ดาวมามามีมบุลัยยาเบเนตุขมยาบ่พอลายยามา อาเซนตนาจิงกูชิชูบีรอนิบาโอตาไลบยามีตาเนี่ยโดมทวนไหนกูตาลีมวยบีรอมวยบีบีงาตัวเมฮิสุรนิบาโอเนี่ยอภิโลกโคดะอภิมันติเอาสังบาโอเอร์นุบยาเอาอภิมันติเอาอายุยาเอาเลสเอาเลยโย ถ้าไม่ให้สุดเราถ้าบริสุทธิ์ข้าในบีเดนเราได้เอามวยบีเดนดีสาวเอาเนี่ยเอริมาดีไล่บีดีได้ส่วนดีไม่มาเนี่ยดีกันเลยเนี่ยงานดีแต่พอดีแต่ดอทว่าไหนมาโมบูเลยเอร่าตัวเราดีกว่าเงี้ยนี่ยังงานตันยากันลดไหนมาโมบูพยายามเลี้ยงมาโมบูพยายามลองสุดาเป็นลูกบ่าวมิวยาวนี่ยาวนี่นี่ยันได้พยายามได้ดอกคัมบี้ยังตัวลองดอสุดามันไม่บูเลย ที่เราบารมีเพียรเจียมเองธรรมดาชีดอาลงกุพัดเต้าปีดอยงชวนตอนไรเดินตอนเรามาอภัยเงินตะโกรีสันตมาบันเดียร์รอสันชันดาสุระเขียนว่าลูกีอายุกรรมกุมชันดาดีสุระแต่เกิดว่าสันชันดาในเชียงบ้ามาหูดอนันดามิลากุมยาสวาบยามยาโอมยาโอมาเนตดาวรินันนัตมิเชียงบ้านั่นเลย แต่ข้าได้ดูเรื่องของท่านบิดาฮิมวันดานดูเรื่องมามีลมยืนยืนมางูดูดายนี่เรื่องมียาอุมาอาตาอีรีลมตรงเว
ပြတ်တော့ဝဲပြတ်တော့ဝဲနဲ့မဲတဲ့နေရာကမဲအရေးကုန်နေလောင်ပြီးကြထားတော့ရဲတဲ့နေရာကရဲမြောက်ဦးမငုတ်တုတ်ထိုင်နေတာအလွန်ကြည့်ရဆိုနန္ဒမဲမှတ်ထားအဲ့ဒီမြင်ကွင်းကိုမဲမှတ်ထားစိတ်ထဲဆွဲမြောက်မှတ်ခဲ့ပြီးတော့မှသုတ်တာပရိသာခေါ်ချတော့နတ်သမီးတွေပြလိုက်တော့ นันนะก็ตุ้มไม้มาเมงลาส่งเนี่ยนี่ทาภิกขะยะนะเยสนะปรกัลยาณีสุดาอมตะจ้ออมตะละโลกกะมาတော့อมตะมะดิฏฐิจินอละปะกี้บ่เอนี่อละนัตตมิงเลยทาภิกขะยะละอละเมนตมิงเลยทาภิกขะยะละตัวอยู่จ้องไม่อยากผิดนี่แห่นัตภิกขะยอกนัตตาฤนัตตมิงฤเลยด้วยยอแกนันนะเบ่เนี่ยโลเมนัตตมิงเลยฤไปโลดีโดสุดา นัตตมิงเลนี่บะโลดีโดสุดอนัตตมิงเลนี่ตัวจี้ลูกกุมวะเออเมนัตตมิงเนี่ยเมกะสนะปะระกะละยานีเนี่ยเบเนรงกว่าสุดอโอ้สนะปะระกะละยานีเนี่ยเหมี่ยวโอมาหลอกฉิดาเปียเดี๋ยวโลผิดตัวละเฉ็ดๆอายุสุดาดาเบเออหลูล้อกะมาละละจีช้อละจีสุดาตะเกเรบ้ามาหมูหมี่ยวโอมาหลอกตองอเสร็จไม่ใช่ปูเดเออเชิงๆนักันเบเจมีม่งนี่จะดา เจสุเป็นมาอนิจไม่ใช่แต่เจสุเป็นเมมูสุดะโลดิอัตถุบะยุคจีดิอหุฏฐินพี่รอตวยตาหนองพั่วนี่จ้ะเอ้อน่ะกูเมษวะพะยาก็ปะตาเออเจตาโตเดดิตะโมริยะอหนองพั่วหาผัดตอกยะอะแค่ซุ้มเมดะตันตยาลงทุกข์ไปนี่ล่ะแลไอ้ดิตันย้อสินเป็นกว่า လောအောင်ယုံကြဆိုပြီးမြတ်စွာဘုရားသစ္စာပြဒီခန္ဓာကိုယ်ကြီးဟာကိုယ်မပိုင်ကိုယ်မဆိုင်နဲ့တကယ်ဒုက္ခသစ္စာကြီးပဲလို့မသိသေးသေးရိတ်ခင်ဗျားတို့ဘယ်တန်ရောဇင်းမှမပြတ်ဘူးကိုယ်ကိုယ်ကိုယ်မပိုင်တာကိုရွတ်ရွတ်ချွန်ချွန်ပိုင်ပိုင်နိုင်နိုင်သိတဲ့နေ့သမုဒိယတန်ရောဇင်းနေ့ပြတ်တဲ့နေ့ဒါကြောင့်အာလုံးတို့တို့ ဟောဒီအဖြတ်ခက်တဲ့သံယောဇဉ်တွေကနေလွတ်အောင်ယုံပြီးတော့ဒုက္ခငြိမ်းရနိဗ္ဗာန်ကိုအရောက်လမ်းနိုင်ဖို့ကိုယ်အကြောင်းကိုယ်သိအောင်လို့ကိုယ်ခန္ဓာကိုယ်အခုမျက်စိမိတ်ပြီးကြည့်နေတယ်ဘယ်နေရာကိုယ်ပိုင်တယ်ဘယ်နေရာမြဲတယ်ဘယ်ဟာခိုင်လဲဘယ်ဟာပိုင်လဲရှာဒီခန္ဓာကိုယ်ပေါ်မှာကိုယ်ပိုင်တာဘာရှိတယ်လို့ဉာဏ်နဲ့ကြည့်အမှန်သိတဲ့နေ့လွတ်တဲ့နေ့တတိလက်မလွတ